မမေ့အတွက်ကြာလဲဟိုတမန်ဘလို့ပဲပြောပြောဟိုဒီဖေဖေနဲ့ညင်းခုံစုညံအဲအဲ့လိုမျိုးပေါ့အဲ့လိုဖြစ်နေရလေးတွေကသူများရဲ့အတွက်ဆိုရင်တော့နားညင်းညင်းပါဗျာဒါပေမဲ့ကျွန်တော်မိသားစုအတွက်ကကြာတော့နည်းနည်းပြောစရာကောင်းတယ်ဥမာစလိုက်နောက်လိုက်နဲ့ဟေးဟာနဲ့ဆိုတော့ဟိုပေါ့ပြင်မပြင်းရတော့ဗျာကျွန်တော်မိသားစုကအိမ်မှာရုတ်တရက်အခုလိုဖေဖေထွက်သွားမမေ့အနေနဲ့ကြာတယ်အကြောင်းလေးတော့ချစ်ကြရဗျာဖေဖေကိုလည်းမမေ့ရသတိရမှာပဲသတိရမှာဆိုတော့ကျွန်တော်ညီလေးရဲ့ဟိုပေါ့ဒီအခုမမေ့ပဲရှိရတဲ့အတွက်မမေ့ကိုအရင်အထက်ပို့ပြီးနှစ်ဆသုံးဆလောက်ကြီးဦးဆိုင်တယ်ကျွန်တော်တို့အိမ်မှာဆိုရင်ကျွန်တော်ကအကြီးရောအကြီးဆိုတာဟိုပါပေါ့ဒီကျွန်တော်အိမ်မှာဆိုရင်ပတ်စံရှာရဲ့လူနှစ်ယောက်ရှိရပေါ့ကျွန်တော်အကိုအကြီးဆုံးတယောက်ရှိရဲ့ကျွန်တော်ရှိရဲ့အဓိကကျွန်တော်ပတ်စံရှာပေါ့နော်ကျန်တဲ့လူညီရေအကိုအလက်တယောက်ရှိမယ်ညီရှိမယ်ပြီးရင်အမေအိမ်မှာနေရပေါ့နော်ဟိုသူကအိမ်မှာနေရဲ့ဖေဖေရှိတော့ဆိုရင်ဘာပဲပြောကျွန်တော်အိမ်နေဖေဖေကအလုပ်တော့မလုပ်နိုင်ဘူးဟိုပါပေါ့ဒီသူလေထက်ထားရင်မယ်ဟိုအိမ်မှာဆိုရင်များဟိုလူပြမနေဘူးသူလိုအပ်တာဥမာတခုအိမ်မှာပြင်နေတာတခုရှိရတော့ဘာလို့ဆိုရင်သူကအဖေရအမြဲပြင်နေကြဂျေပိုက်ပြတ်တာတို့လျှက်စစ်အဲ့လိုပေါ့မီးတီကျွမ်းတာတို့ဘာလို့ဆိုရင်လည်းအမြဲသူပိုက်သူအဲ့ဒါကသူဒီတစ်ချမ်းမကောင်းတော့မကောင်းတာဘူးပဲသူတော်တော်ကြီးပြင်နေကြပြင်နေကြဆိုတော့ဒီအခုလိုအချိန်မျိုးမှာဆိုရင်တော့ဟိုမွေးနေ့ဆိုရင်တော့ပိုသတိရပါဘောကျွန်တော်ဖေဖေကိုဟိုပုံမှန်အားဖြင့်ဆိုရင်တော့ဟိုရှိတော့အကြမသိတာဘူးဗျာမရှိရင်အရန်သိတာတော့ဟိုဒီတယောက်ကမရှိရင်အရန်သိတာတော့မမေ့အတွက်ကြာလဲဟိုတာမန်ဘလိုပဲပြောဟိုဒီဖေဖေနဲ့ညင်းခုံစုညံအဲ့လိုမျိုးပေါ့အဲ့လိုဖြစ်နေရလေးတွေကဟိုဘလိုပြောရမလဲသူများရဲ့အတွက်ဆိုရင်တော့နားညင်းညင်းပါဗျာဒါပေမဲ့ကျွန်တော်မိသားစုအတွက်ကကြာတော့နည်းနည်းပြောစရာကောင်းတယ်ဥမာစလိုက်နောက်လိုက်နဲ့ဟေးဟာနဲ့ဆိုတော့ဟိုပေါ့ပြင်မပြင်းရတော့ဗျာကျွန်တော်မိသားစုကအိမ်မှာရုတ်တရက်အခုလိုဖေဖေထွက်သွားမမေ့အနေနဲ့ကြာတယ်ဟိုဘလိုပဲပြောဒါကဟိုသူတို့ဘောကြီးဒီအရင်တော့ဆိုလဲသူတို့ပြဿနာကြီးတက်ကြတယ်အဲ့လိုရန်နေဖြစ်ကြတယ်ဒါပေမဲ့တောင်းနေတဲ့အကိုချစ်ကြတယ်ဗျာဟိုချစ်ကြတယ်ဆိုတော့ဟိုတစ်ချိန်တော့ကတော့ဒါသူတို့လည်းတောင်းနေတဲ့အရန်ချစ်ခဲ့ကြမှာပဲချစ်ခဲ့ကြမှာပဲဆိုတော့ဖေဖေကိုလည်းမမေ့ရသတိရမှာပဲသတိရမှာဆိုတော့ကျွန်တော်ညီလေးရဲ့ဟိုဘောဒီအခုမမေ့ပဲရှိရတော့မမေ့ကိုအရန်ထက်ပိုပြီးနှစ်ဆသုံးဆလောက်ယူဆိုင်တယ်မျက်နှာညိုးတာကိုမခံဘူးကြည့်ကြရင်တို့အဲ့လိုပေါ့ဥမာဘာလှုပ်ချင်လဲဘာစားချင်လဲအဲလှုပ်အဲ့လိုမျိုးလှုပ်ချင်တာဖြစ်ချင်တာအကုန်လုံးကိုလည်းအများအားဖြင့်အခုအရင်ကထက်ကိုပို့ပြီးတော့အခုလိုက်လှုပ်ပေးတယ်ဟိုကျွန်တော်ညီရကစားပါနော်ဟိုအဲ့လိုပြောင်းလဲမှုတွေတော့တွေ့ရပါဘောအိမ်မှာရှိနေတဲ့လူတွေကနေမမေကိုပို့ပြီးယူဆိုင်ပေးတယ်ကျွန်တော်ကတော့ပုံမှန်ဆိုရင်နှစ်ယောက်လုံးကိုယူဆိုင်ဖြစ်ပါတယ်အခုလိုမျိုးအချိန်ဒီမှာဆိုတော့ဖေဖေမရှိတော့တဲ့အချိန်မှာဖေဖေတို့ကကောင်းမှုကုသိုလ်တွေအများကြီးမမေနဲ့အဲ့လိုမျိုးလှုပ်ပေးမယ်ပြီးတော့အမေကိုလည်းစိတ်ချမ်းသာအောင်ထားမယ်ဟိုဘောဒီကျွန်တော်အသက်ရှင်နေသေးတဲ့ကာလပတ်လုံးမှာတော့မမေကိုစိတ်ချမ်းသာအောင်ထားမယ်ဖေဖေတို့ကကောင်းမှုကုသိုလ်တွေလုပ်မယ်ပေါ့အဲ့လိုမျိုးစိတ်ကိုဆုံးဖြတ်ထားရပေါ့ပြီးကြတော့မမေအတွက်ကြိုးစားမယ်မရှိရတဲ့အဖေအတွက်လည်းပူကြိုးစားမယ်ပေါ့ဟုတ်ဖေဖေဆန်ဘယ်လိုယူ啊ဝယ်ပြရမှာပေါ့ကိုယ့်ကိုဝယ်ရလားဟုတ်ပါဘူးဗျာပတ်စံမေးရတာလေဟဲ့လားဖေဝယ်ပြရအောင်ဟာဟဲ့လားမဝယ်ဘူးအော်နဲ့ထဲလောက်အဲဖေဖြစ်နေတဲ့အတိုင်းဖြစ်ခဲ့လာတော့ဖေရဲ့အဓိကကတော့ तू ကဟိုကျွန်တော်ကိုးတန်းလောက်ကနေက तू ကလေးဖက်သွားတာဆိုတော့အဲ့လိုမျိုးကျွန်တော်ကိုဘာဖြစ်စေချင်လဲဘာဖြစ်စေချင်မျိုးပြောခဲ့တာတော့မရှိဘူးပေါ့ဟိုကျွန်တော်တို့အိမ်မှာနေတဲ့အနည်းဆုံးတော့ဟိုပေါ့ကိုလောက်နေရအလုပ်တစ်ခုကိုပိတ်ပင်တာမျိုးတော့မရှိဘူးဖေဖေကသိရမလားဟိုသူ့ဘိုက်သူနေတယ်ဟိုသူ့ဘိုက်သွားစရာရှိရသွားစားစရာရှိရစားတယ်ဥမာကျွန်တော်ဆိုရင်လည်းဟိုတချင်းဆိုရယ်ပေါ့နော်တချင်းဆိုရယ်ဒါပေမဲ့တချင်းဆိုခဲ့တဲ့နှစ်ခုနှစ်နှစ်လောက်ကျွန်တော်ဒီထဲမှာကျင်လည်ပြီးပတ်သွနေရပြီဆိုတဲ့အချိန်အထိကိုအမှန်တိုင်းပြောရရင်ဖေဖေကအဲ့လိုမျိုးကျွန်တော်ဟိုအဲ့လိုပေါ့ကျွန်တော်အောင်မြင်ဘူးဒီအောင်မြင်နေလေတည်နေတယ်အဲ့လိုမျိုးသူလက်မခံအရင်ကလည်းလက်မခံအခုလည်းလက်မခံဘူးသူကလက်မခံဘူးဆိုတာ तू ဟိုဥပဥမာပေါ့ तू တွေးလို့မရရလဲဖြစ်နိုင်ဖြစ်ရင်ဖြစ်နိုင်မယ်ဟို तू တရားဟို तू မသိရဘက်ကလည်းဖြစ်ရင်ဖြစ်မှာပေါ့အဲ့လိုတော့မသိဘူးဒါပေမဲ့အခုနောက်ပိုင်းမှာဟိုကျွန်တော်လည်းအိမ်မှာပြန်နေလာပြီဆိုတဲ့အချိန်မှာ TV မှာဆိုရင်လည်းကြွညာတွေပါလာရင် तू ကျွန်တော်လာရင်လန့်ပြတယ်ပေါ့ဟင်းမင်းကြွညာလာနေရပါညာအေးဟင်းဟင်းနဲ့အဲ့လိုပေါ့အမူအရာနဲ့ပြီးရင်အဲ့လို Facebook ထဲမှာတော့ပါလို့ဆိုတဲ့ video တွေတွင်းသူကကျွန်တော်ကိုလာလာပြရယ်ပေါ့လာလာပြရယ်ဆိုတော့အခုနောက်ပိုင်းကတော့ကျွန်တော်ဒီလောက်လောက်နေရအောင်သူကြိုက်အဲ့လိုပေါ့ကြိုက်နေတတ်လိမ့်မယ်လို့တော့ကျွန်တော်ကတော့ထင်ပါတယ်ဘာလို့လဲဆိုတော့ဟိုအလုတ်မလုတ်နေရတဲ့အစားရအလုတ်တစ်ခုလေးရှိနေပြီးတော့ဒီအလုတ်လေးမှာအဆင်ပြေနေတယ်အအောင်မြင်မြင်ရှိနေတယ်ဆိုတော့
ဖေရဂျင်းနဲ့လိမ့်မယ်လို့တော့ကျွန်တော်ကထင်ပါတယ်။ဘာလို့လဲဆိုတော့သူလည်းအိမ်မှာဟိုကျွန်တော်ကပြောင်းအောင်ထားနေနိုင်တဲ့အတွက်ဟိုကျွန်တော်တို့မိသားစုကအခုဒီနောက်ပိုင်းဆိုရင်ဟိုလိုပြောရင်ဟိုရင်ချင်းချင်းသားသားသာမနေနိုင်မနေနိုင်ပဲဒါပေမဲ့အလိုငွေကြီးနဲ့ပတ်သက်ပြီးဟိုလိုပေါ့ပူပင်တော့ကရရတဲ့အထက်မှာမပါဘူးဆိုတော့ဟိုသူကျွန်တော်ဒီလောက်လောက်တာကိုကြိုက်တယ်လို့ပဲကျွန်တော်ကတော့အဲ့လိုပဲယူဆပါတယ်။ဘာလို့လဲဆိုတော့သူကြိုက်လို့လဲကျွန်တော်ကိုဘာမှမပြောပါဘူးเนาะမကြိုက်ဘူးဆိုရင်တော့ထုတ်ပြောမှာပေါ့เนาะအန်ရရှိရဲဆိုဒီလောက်ကဟုတ်